လာဖို့အတွက်ကျွန်တော်ဘလောက်ပုံကြများလဲဆိုလို့ရှိရင်တိတ်မများပါဘူးကျွန်တော်ဘော်ဒါများတဲ့အတွက်ကျွန်တော်တိတ်ပြီးတော့ကျန်လာရင်တိတ်မလိုဘူးပေါ့နော်အဲတို့တို့စိတ်ချင်တယ်ကျွန်တော်ခုနပြောပြီးလေကျွန်တော်ကိုသိတဲ့လူအများစုကကျွန်တော်နိုင်ငံရေးနဲ့ပတ်သက်တဲ့လူတွေနိုင်ငံရေးအတိုင်းအဝန်းကကျွန်တော်တို့လုပ်ဖို့ကံပဲတယ်အခုပြန်ဒီမိုဆီအားစုတွေပေါ့ဗျာဒီလူတွေကများပါတယ်နောက်ကျွန်တော်ရဲ့အမှုပညာကိုစိတ်ဝင်စားတဲ့လူတွေကလည်းဒီအတိုင်းအဝန်းတွေများတယ်သို့တော့အဲ့ဒီအတိုင်းအဝန်းမျိုးနဲ့တခြားအတိုင်းအဝန်းကတာမန်ပြည်သူလည်းကျွန်တော်နဲ့ပတ်သက်ပြီးတော့ဟိုသိတဲ့လူတွေရှိကောင်းရှိနိုင်ပါတယ်အဲ့တော့ကျွန်တော်ရေးတဲ့သချင်းတွေကျွန်တော်ရေးတဲ့စာတွေတော့ဘာပဲဖြစ်ဒီမိုဆီရေးလှုပ်ရှားမှုတွေတော့ဆက်ဆက်နေမှာပဲဒါတော့သိကြတယ်နောက်အဲဒါပေမဲ့ကျွန်တော်ခုနပြောလို့အဲ့ဒါတွေမဟုတ်ပါဘူးလို့ကျွန်တော်အချက်ခန်းစားချက်လည်းရှိပါတယ်เนาะအမှုရွာတွေလည်းကျွန်တော်ရေးပါတယ်ကျန်းကျန်းတန်းတန်းတွေဆိုသလိုကျွန်တော်အမှုရွာတွေလည်းကျွန်တော်ရေးပါတယ်လို့เนาะအဲ့ဒါတွေကျွန်တော်နားထောင်ကြည့်ပါလို့ဟလာဟိုလူပြုံနေဖို့အတွက်ကလိုအပ်တာ哦တော့ဘယ်အခြေအနေမျိုးမှာပဲဖြစ်ဖြစ်ပေါ့เนาะအများတန်းဟလာဒီကောအသစ်ဖြစ်နေတော့ကောင်းတာပေါ့အများတန်းဒါပေမဲ့ကျွန်တော်အများတန်းအသစ်ဖြစ်နေအောင်စူးစမ်းထားတာပဲအတက်နိုင်ဆုံးစူးစမ်းတာပဲဖြစ်မဖြစ်တော့ကျွန်တော်မသိဘူးเนาะဒါပေမဲ့အတက်နိုင်ဆုံးတော့ကျွန်တော်စူးစမ်းတာပဲအောက်ဆိုတော့လူဝါကြီးမှာလူဖြစ်နေကြပါကတော့ရှောင်လဲလို့မရတဲ့ကိစ္စတွေအဲ့ဒီကိစ္စတွေအကြောင်းကိုကျွန်တော်ဟလာခွန်အားဖြည့်တာရောနောက်ပြီးတော့တနည်းအားဖြင့်ဆင်ခြင်နိုင်မှုရောနောက်ကိုကိုဝေဖန်ရေးရောအဲ့ဒါတွေပါကျွန်တော်ဖြည့်လာတဲ့အတွက်အကောင်းဆုံးတော့ကျွန်တော်ဖြစ်နေမယ်လို့ကျွန်တော်ယုံပါတယ်။အမှန်တမ်းပြောတော့ကျွန်တော်ထောင်ထဲမှာကြာနေတာဟုတ်ဗျ။ကြာနေတဲ့အခါကျတော့ဒီသချင်းတွေဆိုတချို့သချင်းတွေဆိုရင်ပွင့်လို့ပြောရင်ကျွန်တော် 1994 လောက်တည်းကကျွန်တော်ဖန်တီးထားတာ1994 95လောက်တည်းကဖန်တီးထားတဲ့သချင်းတွေ။ဒါဒီ A Milan နေဆိုတာ94 95လောက်ကကျွန်တော်ရေးထားတဲ့သချင်း။နောက်တချို့သချင်းတွေဒါတချို့သချင်းတွေတော့2000ဝန်းကျင်လောက်မှရေးတဲ့သချင်းတွေလည်းရှိပါတယ်။အဲ့တော့တွက်ကြည့်ပေါ့။အဲ့ဒါဆိုရင်ဒီဘက်အခု2019ဆိုလို့ရှိရင်တော့တွက်ကြည့်ပေါ့ဒီသချင်းတွေရဲ့တက်တန်းလည်း20ရောကြာတော့ကြာသွားပြီချွတ်ချင်းနေဆိုလို့ရှိရင်လည်းဒါပေမဲ့တည်ကြပါလေဒီအောင်ဟိုကျွန်တော်ရဲ့ creative ဟိုကျွန်တော်ရဲ့ creation ကဟိုကျွန်တော်စိတ်တန့်တယ်ဗောနော်ကျွန်တော်စိတ်တန့်တယ်ကျွန်တော်ပြီးတော့ဒီ area ကိုအကုန်လုံးဟိုဟိုကျွန်တော်ဟိုအစိတ်တော့လုံးဝမဖြစ်စရာအပြင်ဟိုနော်ခွန်အားရှိစေတဲ့ဟာမျိုးဖြစ်စရာမယ်လို့ကျွန်တော်အဲ့လိုယုံကြည်ပါတယ်ကျွန်တော်အဲ့ချိန်မှာကိုကျင်းကြီးရဲ့ပေးတဲ့အိမ်တွေကဖြစ်တာပါတွေ့တိုင်းနဲ့အမြဲပြောပါတယ်ဟိုလုပ်ပါအချိန်လေးလုပ်ပါကျွန်မနောက်ထပ်ပြလိုက်တဲ့အခါကျတော့ modern ဉာဏ်ဆက်နေစာသာ alive ဆိုတာအဲ့လိုဟာလေးနောက်ထပ်ပြပါတယ်ဒီနေ့တကယ်တော့ကျမဟို vocal ထပ်ဖို့ရှိပါတယ်ဒါပေမဲ့ကိုကျင်းမီရဲ့အခွေကိုလည်းကျမကိုမျှော်နေတာပေါ့နော်မျှော်နေတော့ဟိုကျမဒီဟာကိုအပိတ်ခြင်းနဲ့အခွေလဲလိုခြင်းနဲ့အဲ့ဒါနဲ့လာတက်တာအခွေလိုခြင်းလို့ဟုတ်တယ်ခုနကလေမအောင်ပြောပြသေးတယ်မလေးနည်းနည်းတိုးတိုးလေးနားထောင်ဘူးတဲ့သူတကယ်ချင်းနေတယ်ဆိုနေတာဟိုမီဒီယာပေါ်မှာတင်လိုက်တာ Facebook ပေါ်မှာအဲ့အရင်အော်သွားပါတော့ဟဲ့ကိုကျင်းမီတချင်းကထူးဆဲမဲပေါ့နော်ဟိုအရင် modern salon နေရယ် modern alike တိလာအဲ့လိုမျိုးဆိုတော့မမီအရင်စိတ်ဝင်စားတယ်ကိုနဲ့ကိုကျင်းမီနေရအရင်ကကိုကျင်းမီတို့တော့ပုံပြန်လွတ်တဲ့အချိန်ပေါ့နော်မိုးရွာသီဝသံဆွဲတဲ့ပွဲလုပ်တွေကခင်မင်ကြတဲ့လူတွေပေါ့နော်ကိုပေါ်တို့ကိုမင်းကိုနိုင်တို့အခုတို့လေးစားလူတို့နော်ကိုမြအေးတို့အကုန်လုံးနဲ့အခုနဲ့ဒီ78ရောင်းသားတွေနဲ့အခုနဲ့ကတို့မိုးရွာသီဝသံဆွဲပွဲလေးလုပ်တော့ကိုဝေကူညီပေးနေအပြင်ဘက်ကပါခင်မင်ကြပါလေဒါကြောင့်ဈာထဲမှာလည်းအမြဲတမ်းအဆက်အသွယ်ရှိပါတယ်တခုဆိုလည်းကိုကျင်မီကျွန်တော်စီအမြဲတမ်းဖုန်းဆက်ပါတယ်အခုလည်းသူ့ပွဲလာတက်ပါဆိုဖိတ်လို့ကျွန်တော်တီးတာတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ကကော်မတီနဲ့တချင်းခွေလည်းအမြဲတမ်းအားပေးပါတယ်လာတက်တာပါကိုကျင်မီရဲ့အမှုပညာကိုဟိုဂုဏ်ပြုတာပါကျွန်တော်နေကဘောကအတူတူလေဆိုတော့ခန်းစားချက်လည်းတူခဲ့တယ်လေဆိုတော့ဒီဟာကဟိုကျွန်တော်အထက်မှာတချင်းဆက်ကြတာလည်းတူပါတယ်ဒါပေမဲ့တထောင်နဲ့နေရတဲ့ခါနေရတယ်တီးကြစီတတ်တတ်စီနေတဲ့ခါနေရတယ်အမှားတော့သူကတကိုးရေခန်းစားချက်တွေကိုပြန်ပြောကြတာပဲကျွန်တော်ထင်တယ်ဗျအဲ့ဒီလိုထောင်ထဲမှာကျွန်တော်တို့လေကိုယ့်ကိုယ်တယောက်တည်းတချင်းဆက်နေတာတို့တယောက်တည်းဟိုကြပြားတွေဖွဲ့နေတာတို့ကကြပြားတန်းတိုင်းအပြင်ကနေချောင်းချင်းအယူးနဲ့တူတယ်ဗျဒါပေမဲ့အဲ့ဓာတွေမလုတ်ခဲ့ရင်လည်းကျွန်တော်တို့ကယူရနိုင်တယ်အဲ့တော့အဲ့ဒီနီးနဲ့အယူတယောက်လို့ယူခဲ့တာတွေကပဲမယူရခြင်းအကြောင်းရင်းဖြစ်တယ်လို့ကျွန်တော်ခံစားရတယ်ကျွန်တော်ကတော့အဲ့ဒီအေးအေးမိတဲ့နေ့ကိုအကြိုက်ဆုံးပဲကျွန်တော်တို့နေတကာလျှောက်သွားရင်အချိန်ရရင်ကျွန်တော်ဟောပြောပွဲတွေပြီးရင်တီးတာဆိုတာလေးလို့ရင်ကျွန်တော်ဒါကိုကျွန်တော်လည်းဝင်တီးတယ်ကျွန်တော်ကီးဘုတ်ဝင်တီးတယ်ဒါပေမဲ့ကျွန်တော်တီးတာမကောင်းပါဘူးဒါပေမဲ့ပြဿနာမရှိဘူးကွာသူနဲ့ကျွန်တော်နေကဘယ်လိုပဲဖြစ်ဖြစ်အဲ့ဒါကိုကျွန်တော်တို့ကသိကြတယ်ဗေနာကြရင်ဆုံးမယ်ဆိုတာတော့သိတာပေါ့ဗျာအဲ့ဒါတော့လုပ်လို့ရတာငါဖဘတ်တော့ number 1 ဘာမှမဒနေစာချီဟိုကိဘာတဲ့ငယ်ချင်းကြိတ်လစ်မ
ဒူရူနေမဆုံချိုချိုလေးခါမာရင်ကြုတ်ပြုံးဘုံစင်ငယ်တဲ့ညတဲ့နာမမီကပလူဝဲတွေချေပြထောင်ယူချွာမန်လိုရင်းနဲ့ခုံပေါယုတ်တီစင်ငယ်တဲ့ကနန်းနာမမဲမင်္ဂကျင်းနဲ့ဆန်နာမသေးသေးဝဝဲတဲ့ရှလိုခါကနီ